ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်တွေအားလုံးစောင့်မျှော်နေကြရတဲ့မြန်မာစတိုင်းရဲ့ဓာတ်ရိုက်ထုတ်လွှင့်တင်ဆက်မှုကနေကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်မှာတော့ Top 12ပြိုင်ပွဲဝင်တွေရဲ့ Second Round တိဆိုရှင်ပြိုင်မှုကိုမြင်တွေ့ရမှာဖြစ်ပါတယ်။ဒီနေ့မှာဘသူတွေကဘယ်လိုတချင်းအမျိုးအစားတွေနဲ့တိဆိုရှင်ပြိုင်သွားမယ်ဆိုတာကိုတော့ပရိသတ်တွေကအခုပဲရင်ခုန်စိတ်လှုပ်ရှားစွာနဲ့ကြည့်ရှုခံစားလိုက်ကြရအောင်ရှင်။မစတာရဲ့ပြိုင်ပွဲကိုစောင့်မျှော်ကြည့်ရှုအားပေးနေကြတဲ့မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ဂီတာချစ်တဲ့ပရိသတ်များအားလုံးမင်္ဂလာအပေါင်းနဲ့ပြည့်စပါစေလို့ဦးစွာပထမကာရဝပြုနှုတ်ဆက်ပါတယ်။ကျွန်တော်တို့မြန်မာစတာရဲ့အစီအစဉ်တင်ဆက်သူခင်လိုင်မဲဖြစ်ပါတယ်ခင်ဗျာ။ဒီနေ့ကျွန်တော်တို့မျိုးဆက်တဲ့လူငယ်တွေရဲ့စိတ်ကူးအိမ်မက်တွေကိုအကောင့်ထည့်ခွင့် program နဲ့အကောင့်ထည့်ဖို့အတွက်အခွင့်အရေးအများကြီးရရှိနိုင်မယ်မြန်မာစတာတချင်းစုပြန်ဝဲကြီးကတော့ပြည်သူတွေရှင်းမကူထပ်မှန်လို့ရောက်ရှိလာခဲ့ပါမှာပါခင်ဗျာဒီဘက်မှာလည်းရွယ်ပုံသည့်ဝါသနာရှင်များအနေနဲ့မိမိရဲ့အရေးချင်းတွေကိုဘလို့ဖော်ထုတ်သွားမလဲဆိုတာမကြခင်ပြည်သူများမျှော်ဝါထင်နေတွေ့မြင်ရတော့မှာပဲဖြစ်ပါတယ်ခင်ဗျာမြန်မာစတာပြန်ဝဲကြီးကတော့မျိုးဆက်တဲ့ဝါသနာရှင်များရဲ့အိမ်မက်တွေကိုအကောင့်ထည့်ဖို့မဲ့အကောင့်ထည့်ဖို့နိုင်မဲ့အစီအစဉ်ကောင်းဖြစ်တဲ့ပြင်ကြည့်ရှုအားပေးနေကြတဲ့ပြည်သူတွေရဲ့ပြန်ဝင်နေတူးချင်းရဲ့ဒီဆိုရှင်ပြိုင်မှုများကိုရင်သက်ရှုံမောဝေရာခံစားနိုင်မယ်အစီအစဉ်ကောင်းတစ်ခုလေးဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ပြန်ဝင်နေရဆိုလို့ရှိရင်ခက်ခဲတဲ့ရှင်ပြိုင်မှုပေါင်းများစွာကိုအစစ်စစ်ကြော်ဖြတ်လာခဲ့ပြီးတော့နော်ဒီကောင်းမှာတော့ကျွန်တော်တို့နောက်ထပ် level တစ်ခုကိုဆက်လက်ပြီးတော့ရှင်ပြိုင်သွားရတော့မှာပဲဖြစ်ပါတယ်ခင်ဗျာဒီ level မှာဆိုလို့ရှိရင်တော့ကျွန်တော်တို့တွတ်တွဲဖြစ်ရွေးချယ်ခံထားရတဲ့ပြန်ဝင်ဝင်ဆက်နေရပါစုံတွဲတည်ဆုံမှုများနဲ့ရှင်ပြိုင်တော့မှာပဲဖြစ်ပါတယ်ခင်ဗျာအမတမ်းမှရင်ခုန်စရာကောင်းပါလေဒီနေ့တော့မြန်မာစတာရဲ့ Top 12 Second Round ရှင်ပြိုင်မှုကိုကျွန်တော်တို့ Fortune TV Channel နဲ့မြန်မာစတာ Facebook Page ကနေပြီးတော့တိုက်ရိုက် Live ထုတ်လွှင့်ပြီးပြသနေတာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့မြန်မာစတာပြိုင်ပွဲမှာပြိုင်ဝင်တွေခုအကဲဖြတ်အမှတ်ပေးကြမယ်ကျွန်တော်တို့ဒိုင်လူချင်းများ Judgment နဲ့ကျွန်တော်တို့မိတ်ဆက်ပေးကြမှာတည်တယ်ဒီဘက်အစွန်ဆုံးမှာထိုင်နေတဲ့ Judge ကတော့ကျွန်တော်တို့ရဲ့နားထောင်ခဲ့ဘူးတဲ့သင်းကောင်းလေးတွေနုံနုံညံ့ညံ့တင်းတင်းလှလှပပလေးတွေကိုရေးဖွဲ့တည်ကုန်းနေကျွန်တော်တို့လေးစားရဲ့ဒေးဆရာဆရာမြင့်မိုးအောင်မဖြစ်ပါတယ်ခင်ဗျာဆရာမင်္ဂလာပါခင်ဗျာမင်္ဂလာပါလေမှာထိုင်နေတဲ့ Judge ကတော့ကျွန်တော်နဲ့ရွှေရှင်တကားရိုက်ဖူးတယ်နော်ညီမလေးငယ်ငယ်တော့အဲ့တော့အတန်းလေးအရန်ကောင်းပြီးတော့ဆွဲဆောင်မှုလည်းရှိတယ်နော်အရန်လည်းချောတဲ့အဆိုတော့အတန်ကောင်းရုပ်ချောနာမည်ကြီးရေဗက်ကာဝင်းမဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါရှင်ဘာလဲမင်္ဂလာပါပြီးတော့ဒီဘက်ဆန်တော်မှထိုင်နေတဲ့ Judge ကတော့ကျွန်တော်တို့မတန်းချစ်ရတဲ့လေးလေးလေးစားရတဲ့ကျွန်တော်နဲ့ညီကိုလိုနေရပါကျွန်တော်ရဲ့အကိုကြီးဒေးစရာဆရာစောခုစဲပဲဖြစ်ပါတယ်ခင်ဗျာဆရာမင်္ဂလာပါမင်္ဂလာပါဒီနေ့ကျွန်တော်ရဲ့မြန်မာစတာပြိုင်ပွဲမှာအဓိကခန့်ကန်တာတွေတော့ပါဝင်တဲ့နောက်ထပ်အဖွဲ့ဖွဲ့နဲ့မိတ်ဆက်ပေးချင်ပါတယ်။ပြိုင်ပွဲတွေကိုအကောင်းဆုံးရှင်ပြိုင်နိုင်မှုအတွက်အကောင်းဆုံးပံ့ပိုးတိကျပေးမယ်။ကျွန်တော်တို့ Music Van ကတော့ Genesis Music Van ပဲဖြစ်ပါတယ်ခင်ဗျာ။ Hello Genesis မင်္ဂလာပါခင်ဗျာ။ Okay ပြိုင်ပွဲတွေအတွက်စူးစမ်းကြိုးနှက်ပြီးတော့စိတ်ကျဉ်တဲ့ဆရာအကောင်းဆုံးအပိုင်းကတော့စုချင်းငွေအပိုင်းပဲဖြစ်ပါတယ်ခင်ဗျာ။မြန်မာစတာမှာဆိုလို့ရှိရင်တော့ကျွန်တော်တို့နော်ဝင်လာရတဲ့သူကငွေသားကြက်သိန်းတစ်ထောင်ကြက်တိတိစုချင်းမြင့်ခံရမယ်အပြင်ကြက်သိန်းတရာတန်းရွှေကျင်စင်စုကိုလည်းစုခူးသိနိုင်မှာဖြစ်ပါတယ်ခင်ဗျာချင်းမြင့်တော့မှဖြစ်ပါတယ်ခင်ဗျာကျွန်တော်တို့နောက်ထပ်first runner up အတွက်ကတော့ကြက်ငွေသိန်း300ချင်းမြင့်ပေးအပြင်ကျွန်တော်တို့ပြီးတော့ second runner up အတွက်ကတော့ကြက်ငွေသိန်းတရာတိတိချင်းမြင့်ပေးတော့မှဖြစ်တဲ့အတွက်ကျွန်တော်တို့စုငွေအများဆုံးပြိုင်ပွဲလို့တော့ပြောလို့ရပါတယ်ခင်ဗျာနော်
Hello, jangan lupa yang ini. Dua, cuma tarik simin sihkan lagi ya lo. Yang ini ada TV dah bawa. Dan ini, kita ada macam cuci apa ni jadi berita dia. Di ni, jangan lupa yang masa awal ayat cuci ni deh. Bukan ni berita dia. Alam, jangan lupa ti doa alu. Dudia jeng, tapi berpihak jeng mesti kena. Jangan lupa round aku mah, yang ini dua. Round aku mah, yang ini tu udah lihat. Save gua yang macam mana? Hello, save gua yang boleh solusi. Tahun itu ni, yang masa awal phone lah. Tu, susu bawang lewur kan? Yes, lo pay mada. Save gua yang macam mana? Kena. Jenar itu cawat cawat, no? Cawat cawat ni bro. Fine ni, tiap orang dua. Nacei nalian, segu yang apa sih barang? Kamu ya? Ha, alam tu tidak sih mama, no? Hei, ceres ni kalau just ini, anak ka, lize ya gay no, sih bro. Perdaya boardinga, caw se ya gay no, sih dedu. Perdaya ni neku apa ni dek? Tiap orang, tiap orang mah selebihi ni zizine, so no. Boarding ni, amyaji people lu ades role, mami jawan ni, no? Tadamu perdaya ni, kucit dek tiap orang. No, esam saya boleh ambil jenis, so ino audio dusin kat temurun itu dah, piya mampir pare, mimi abis dia pun yang kau nama gu, teacher mana dah, yang cebro 7777, kene lelungu, yang ni biro pipu gua mampir pare, online website gua ni biro le, voting pilu gua pare, ati si guh teacher jenis, so ino jenaru, ni master, official Facebook page mah, payo lila, cishu nai mara kau ya, cishu tu mara, okay, biro le, halo sendip si ni bintene. Berita jis, sini mana? Atang tu lagi dah, lomba macam ni, sini mana? Yang mungkin ni guru ni sini macam mana, no? Hobi, ayo, cikgu apa ni berita dia ni, sini macam ni. Yang mungkin jangan, jangan orang ni ingat jangan ngeli dia ni. Ready besok, no? Jangan rumah master, yang mungkin sini tu. Satu ni yang apa? Lekau dah jadi, ni pun ni yang. Di ni, permau tu siapa yang mungkin? Yang mungkin nunggu, jangan rumah siang kongsuan ni. Pikau lagi jaya, no? Okay, yang kau nak ni dia orang jahani ya, no? Pernah aku tu pikau je ni, piang buat orang aro, mandarin ni ni, no? Macam ni lagi, sazin tapi barang ya, sazin tak kau pikau barang. Tapi, mengelawa? Mengelawa, kau. Ia terdorong ni, no? Uli le, jenuh ayam ni, gua lain ni malu lo kau dah. Okay, tapi yang kau nanti beli bawa? Siapa? Siapa kalau domo kau no? Kau no. Tapi ni dini aja, piang gua tati orang muli. Naya usul lo, kau dia orang aja. Kau romo kau tu boleh pilih, belu dulu dah leh lo. Kau dah memi. Okay, belu dah bawa jauh lah malu jauh lagi dope. Oh, lu kau tiri dapat roshi le hari. Tu baru alam ni tiba ni, no? Alam ni mah angin zon tu, alam mah cepu ni jadi. Ensi ni orang kata ruk berpisah baru, kami ada kuda ni jam ya si. Kui ti caca tadi dah lulus sendiri pun dia. Oh babi, elo. Jadi kau kata zon dua ni piye masuk tu? Tiada orang jual kau kute, tiada lagi. Naya tu tu, ah tu ni, tak kau pun nak kau main tu, eh swing gua sih. Ha, tapi yang zon tu cuma biro lah. Yang ni apa? Hobi. Tapi, okay, okay. Tapi, jauh berapa? Bahasa nak panah jauh dulu lah tapi. Yang kau nak lihat tapi? Oh, belum pernah tapi. Ngam ni nak ada lagi tak? Yang kau ni lulus kau mampu naik. Bahasa tu lah tapi. Hobi. Oh, babi, ada tu mi, biasa ni mesti ada. Uhu, biasa ni lah. Pada sini ni kita lagi lah. Mengubah ni hebat ni mira, tu kan? Siapa di setabio? Siapa tu yang dengan Andy mesti disuruh tarik? Ingin biar tu saya cium ini nanti susu simpan masih pare. Oh, ingin biar lu siapa ni dah? Uhu tu. Tengah pernah biar dia home ini dah. Hobi, di sini ni, ni apa tu? Payu, ni apa jadah ni? Berita di sini mah, pihon ini, tisu, siapa yang ni hanya tu? Cenderung tu, siang kong kan zalai jauh ni. Minglawa. Diriya Chinli Nao so yi yin No say
lasui kumya ro de no nei san ni bi me tan ni the chan li ye ရန်ကောင်းပါလေကဲဒါနဲ့သမီးတိဆူရှင်ပြိုင်သွားတာအခဲကိုမှနော်ဂီတာရေစီကြောင်းလေးမှာစီမျောပြီးတော့ရန်ကိုချစ်စရာကောင်းတဲ့တခြင်းလေးကိုတိဆူရှင်ပြိုင်သွားတယ်အဲ့တော့ဆရာမြင့်မောင်ခင်ဗျာဒါနဲ့သမီးကိုကောင်းမှန်လေးပြေးပြပါဦးခင်ဗျာတခြင်းကတိုးနေသလိုပဲနော်နားထောင်ရတာအားမရသေးဘူးလားအဲ့တော့ကြားရသလောက်အချိန်လေးနဲ့ပဲတုံးသက်ပြပါပါနော်အဲ့ပထမ ဆုံးပြောချင်တာကတော့ဒီဆုံးရက်တစ်ချက်နေပြိုင်လို့ရှိရင်ကျွန်တော်တို့အကဲဖြတ်တိုင်းတွေကတစ်ခုဂယူဆိုက်ပြီးနားထောင်လေးရှိတယ်အဲ့ဒါဘာလဲဆိုတော့ဟာမိုနီလိုက်တက်လားဆိုတဲ့အပိုင်းလေးပေါ့နော်အဲ့တော့သမီးကတော့တဏီယာလောက်မှာပါတယ်အဲ့တဏီယာလေးလည်းသမီးကောင်းကောင်းလေးလိုက်သွားတယ်အဲဒါကတော့ ကျင်းတ်တယ်အဲ့တချက်ကတော့နော်အဲ့တော့တချင်းဆိုတဲ့နေရာမှာတားကတောက်လျှောက်သတိထားပြီးတော့ကြင်ပြီတာကတားအတန်ချိုချိုအေးအေးလေးပေါ့နော်ပြီးတော့အဝေးဝိုက်လေးတွေနဲ့နွဲ့နဲ့ပြောင်းပြောင်းလေးဆိုတဲ့တချင်းဆိုရင်အဲ့တော့အဲ့လိုဆိုတဲ့အဆိုတော်တွေမှာအဲ့ဒီတောက်လျှောက်တချင်းတိုင်းကိုအဲ့လိုပုံစံနဲ့ဆိုလို့ရှိရင်ကြီးွေသွားတတ်တယ်လေအဲနမူနာပြောရင်ထွေးတင်ရလဲအဲ့လိုအမျိုးအစားအတန်ထဲမှာ
ိုက်တယ်တချို့နေရာလေးမှာ credit တုံးလေးတွေထည့်လိုက်တယ် expression လေးတွေအပြောင်းလဲလုပ်တယ်ပေါ့အဲ့လိုလုပ်တဲ့အပိုင်းမှာတော့ဒါနည်းနည်းလေးထပ်ပြီးကြိုးစားဖို့နော်နည်းနည်းလေးကြိုးစားဖို့လုပ်မယ်ဒီဆင်းရတက်သွားရင်လည်းအဲ့ဒါလေးကိုယူဆိုင်စေချင်တယ်နော်အဲ့တော့သမီးကတော့ဆိုတာဆိုတတ်တယ်ဒါပေမဲ့သမီးကလူတွေကြောက်တယ်နော်အဲ့တော့အဲ့ဒါကတဖြည်းဖြည်းတော့တိုးတက်လာတယ်ဆရာတို့တွေအောက်ခြေအစ်စ်နေပါတယ်ကအကဲဖက်တိုင်းကြီးကလည်းသမီးလေးကိုပို့ပြီးတော့
တူတက်လာအောင်လို့အကြံနေပေးတယ်ပေါ့တူတက်တာတော့ရောက်လာပြီဒါပေမဲ့တို့တွေမြင်ရင်လည်းအထီတော့မရောက်သေးဘူးနည်းနည်းလိုသေးတယ်အဲ့တော့နောက်အဆင့်များတက်ခဲ့လို့ရှိရင်ဒါနဲ့ပို့ပြီးတော့ရဲတင်းတင်းအခုကတော့သမီးကြောက်နေတာမြင်ရတော့လူကတချင်းနားထောင်ရတဲ့နေရာကိုတချင်းဟောအာယုံမရောက်ခဲနဲ့ဩအဲ့ဒီတခြားစိုးရင်ရတာတွေကိုအာယုံပြေးတက်ကရောက်သွားနိုင်ဘာမှစိုးရင်နေရာမရှိဘူးဒီစင်ပေါ်မှာသမီးဒီလောက်ထိရောက်လာတယ်ဆိုတာဒီအဆင့်နဲ့ထိုက်တန်လို့သမီးကရောက်လာအဲ့ဒီကွာလွတ်လပ်လပ်နဲ့တကယ်ကိုတချင်းထဲမှာစီမျောပြီးတော့အပြည့်ဝစိုးစေခြင်းတယ်နော်နောက်တစ်ဆင့်မှာလည်းအဲ့လိုမျိုးထပ်ပြီးတော့ကြိုးစားပေးစေခြင်းတယ် final level ဖြစ်ဖြစ်နီးလာပြီလေနော်အဲ့တော့အည်သွေးအစ်စ်တွေတိုးတက်မှုအစ်စ်တွေကိုပြဖို့လိုတာနော်အဲ့တော့ပြောရလို့ရှိရင်တော့ဒါကနောက်တစ်ဆင့်အတွက်လိုအပ်ချက်လေးတွေကိုပဲပြောတာပါဒီနေ့ဆိုသွားတာကတော့နားထောင်ရတာတော့မဝသေးဘူးနောက်ထပ်တစ်ခေါက်လောက်တော့ထပ်စုစေခြင်းတာနော်ဒီနေ့မှာတအားသမီးတို့ရဲ့ရှင်ပြမှုဆရာပေးသွားတဲ့ comment လေးကတအားသမီးတို့ခွန်အားဖြစ်မှာပါနောက်တစ်ဆင့် level တစ်ခုကိုထပ်ပြီးတက်နိုင်ပါစေလို့ဆုတောင်းပါတယ်အဲ့လိုတကယ်လို့တက်ခဲ့မယ်ဆိုရင်ဆရာပေးထားတဲ့သုံးသက်ချက်ကလေးတွေကိုမမေ့ပါနဲ့အဲ့ဒါလေးတွေကိုအားနာချက်တွေကိုအားသာချက်ဖြစ်ပြောင်းလဲကြပါလို့နော်ကဲအဲ့တော့အခုပရိသတ်တီရဲ့တာဝန်အလဲပြောလာပါပြီ voting ပေးရမယ့်အလဲကိုရောက်လာပါပြီအဲ့တော့ကျွန်တော်တို့အခုဒီနေ့ဒီဆိုရှင်ပြိုင်သွားတဲ့ပြိုင်ပွဲဝင်ဇော်စင်တက်voting ပေးတယ်ဆိုလို့ရှိရင်နော်သူရဲ့ကောက်နံပါတ်ဖြစ်တဲ့ A 09ကိုရိုက်လိုက်ပြီးတော့7777 conley long ကို SMS ပေးပို့နိုင်ပါတယ်ခင်ဗျာဒါကတော့စော်စင်ထက်ရဲ့ကောက်နံပါတ်ဖြစ်ပါတယ် A 09ပါနော်ဟုတ်ကဲ့ပါ voting ပေးလို့ရပါပြီခင်ဗျာအဲဒီဘက်ကတမီလီရူရဲ့ကောက်နံပါတ်ကတော့ A 04 A 04ကိုရိုက်နေပြီးတော့7777ခုနှစ်လေးလုံးကို SMS ပေးပို့နိုင်ပါတယ်အားလုံးမှတ်ထားမှာကတော့ Auditu Sync တစ်မျိုးတည်းနဲ့သာပေးပို့ရမှာဖြစ်ပြီးတော့အကန့်အသတ်မရှိပေးပို့နိုင်ပါတယ်ဆိုတဲ့အကြောင်းကျွန်တော်တို့ကြေညာပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်တားနေတဲ့ကြေးဇူးတင်ပါတယ်နော်နောက်တစ်ဆင့်တက်လန်းနိုင်ပါစေလို့ဆုတောင်းပေးပါတယ် Okay နောက်ထပ်ရှင်ပြိုင်မဲ့ပြိုင်ပွဲဝင်နှစ်ဦးကိုကျွန်တော်တို့ထပ်ပြီးတော့ဖိတ်ခေါ်လိုက်အောင်နော်ဒီကပြန်ဝင်မယ်ပြန်ဝင်ဝင်နှစ်ဦးကပထမဦးဆုံးတယောက်ကိုစတင်ဖိတ်ခေါ်ချင်ပါတယ်ငပူတော့ကဆိုလိုဆိုလိုဤတာမင်္ဂလာပါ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 တိုင်းတာပြီးခဲ့တဲ့ပတ်တော့ဒီဆိုရှင်ပြန်သွားတယ်ဒီတစ်ပတ်မှာတော့တာနဲ့အတူနှစ်ယောက်ဇုံတွဲတစ်ချင်လေးရှင်ပြန်ရမှာအလုံးစင်တဲ့ဖြစ်ပေါ်ပြင်ဆင်ထားပြီလို့ယုံကြည်ပါတယ်။ယုံကြည်ပါတယ်။ဘာတခြင်းလေးရေးထားလဲဒါ။ကျွန်တော်ရှစ်ဆင့်စဉ်းစားပါတခြင်းလေးရေးထားပါတယ်။ရှစ်ဆင့်စဉ်းစားပါ။ဟုတ်ပြီ။ကဲအဲ့တော့ဒါနဲ့ဒီဆိုရှင်ပြိုင်မယ်နော်။ပြိုင်ပွဲနဲ့တူဘူးခလန်ဖိတ်ခေါ်လိုက်မယ်နော်။သူကတော့တောင်ကြီးမျိုးကဣမြတ်ချုံဖြစ်ပါတယ်ခင်ဗျာ။သမီးမင်္ဂလာပါ။ဘာပြောစရာရှိလဲသမီး။ပြောချင်စိတ်ကိုမရှိလာလောက်ဘူး။ဟုတ်ပါပြီအဲ့တော့ဘာမှမကြောက်နဲ့နော်ခဏဆရာပေးထားတဲ့ comment ကိုကြားရမလား။ရေဝင် okay fighting နော်။အကောင်းဆုံးဒီဆိုရှင်ပြိုင်နိုင်အောင်လို့နော်ပြင်ဆင်ထားပြီလို့ယုံကြည်ပါတယ်။အဲ့တော့ဒီတချင်းလေးကခုနဒီတချင်းလေးရဲ့နာမည်လေးကိုတော့ message ပေးသွားပြီ။ဘသူရေးပြီးဘသူဆိုလဲဒီလားသမီး။တဲ့ဆရာမြင့်ချသူရေးဟာပြီးတော့အူအဆာနီနဲ့မဆုံတင်ပါဆိုဟာတဲ့ရှေ့ဆက်ရင်စဉ်းစားပါဆိုရင်ချင်လေးဖြစ်ပါတယ်အဲ့တော့ပြိုင်ပွဲနှုတ်ရဲ့အကောင်းဆုံးတစ်ဆူရှင်ပြိုင်မဲ့ဟန်ပန်တွေကိုရင်ခုန်စိတ်လှုပ်ရှားစွာနဲ့ကျွန်တော်တို့စောင့်မျှော်ကြည့်ရှုအားပေးလိုက်ကြပါဗျာလက်ခုပ်တန်အခြေအပြုပထမဆုံးတီးပြီးတော့ကြိုဆိုပေးပါဦးဗျာအားလုံးမင်္ဂလာပါNeumay asiza jiza achito go jalai malakwe mende atoye sala okanga ma jeto malakwe
ချစ်တို့ကိုရှမ်းလိုက်ပါလားကွယ်မင်းနဲ့အတူရဲ့ဇလန်းအကောင်းကမရှမ်းတော့ပါလားကွယ်ကနာတို့တင်းနေရွှေသူနေသွားမဲ့တွေ့တွေ့ဆလပုချက်တမ်းဟုတ်ဘူးSo loud Do we got to be now Baby it's a jolly old queen Oh dilo now so love me so yeah Do no run and run and run and run deep up Man man Oh since I desire I took your shell like my love queenကောင်းကင်မှာတကယ်ရပ်လိုက်တာပဲเนาะနားထောင်နေစက်တငန်လေးဖြစ်သွားအရန်ကောင်းနေတဲ့ချိန်ဟုတ်ပါပြီအဲ့တော့အခုပြိုင်ပွဲသွားတယ်ပြိုင်ပွဲနှစ်ဦးဖြစ်တယ်เนาะငါပူတော့ဆိုလိုနဲ့တောင်ကြီးမြို့ကအေးမြတ်ချိုတို့နှစ်ဦးပဲဖြစ်ပါတယ်အဲ့တော့သူတို့လေးနှစ်ဦးရဲ့တီဆိုရှင်ပြိုင်မှုကိုကျွန်တော်တို့အာကောင်းမန့်ကောင်းလေးတွေပြေးဖို့နားထောင်ကြည့်အောင်ညီမလေးရေဘက်ကောင်းရင်ဒါတို့သူတို့ကောင်းမန့်လေးပြေးပြအောင်မင်္ဂလာပါမင်္ဂလာပါရှင်ဒီနေ့မောင်လေးနဲ့ညီမလေးဒီဆိုသွားတာရမ်းမဲကောင်းမွန်နဲ့အာတချင်းနဲ့လည်းလိုက်ဖက်တာကိုတွေ့ရတယ်တချင်းကဘယ်သူရွေးတာလဲတိုင်းရတာဟုတ်လားဆိုလိုကရွေးတာအာတကယ်ကြတော့ဂျူးဘက်ဆိုတဲ့ခါကျရင်အတူတွဲဆိုမဲ့အမျိုးသားရောအမျိုးသမီးရောနှစ်ယောက်စလုံးရဲ့အသံတုံး color force နဲ့page ပေါ့နော်အဲ့ဒါနဲ့အားလုံးကိုက်ညီရဲ့တချင်းကိုရွေးရင်ကြတော့အရန် harmonic ဖြစ်ပြီးတော့မှတကယ်ကိုဂျူးဝက်ဆောင်းဖြစ်လာပေါ့နော်ဆိုတော့အခုဒီနေ့ရှင်ပြိုင်မှုမှာအမနားထောင်ပြီးတဲ့လောက်ကိုပြောရမယ်ဆိုရင်တော့ညီမလေးအီးမြတ်ချိုကအဆိုရာကပို့ပြီးတော့ပြည်နေတာကိုတွေ့ရတယ်။မောင်လေးဆိုလိုကကြတော့ညီမလေးကပို့ပြီးတော့လွှမ်းမိုးမှုရှိတယ်ပေါ့နော်။နည်းနည်းလေးလျှော့တယ်။ဒါပေမဲ့လည်းစုတ်သွားတာအရင်ပဲကောင်းပါတယ်။အဲ့တော့ကိုကနောက်ဆက်နေပေါ့နော်။နောက်ဆက်နေမှာဆိုရင်လည်းဒီလိုမျိုးပဲအဲဂျူးဝက်ဆိုတာမျိုးကြီးကျုံလာနိုင်တယ်။အဲ့ဒီခါကျရင်ကိုဂျူးဝက်ဆိုတဲ့လူထက်မရောဘူးနဲ့ပြီးသွားရင်ကိုဂျူးဝက်ဆိုတဲ့လူကိုမှကိုကမိန်တန်ဆိုနေရလား။ကိုက second line ဆိုရလားပေါ့။ second line ဆိုလည်းမိန်တန်ကိုကြော်ထွက်ပြီးတော့ဆိုရင်ကြတာမကောင်း volume အတူကျေပေါ့နော်အဲကိုကအာမိန်တန်ဆိုနေပြီးတော့မှကိုကရော့နေရင်လဲ second line တမအဆင်မပြေတော့ဘူးဒါမျိုးလေးတွေပေါ့နော်ဆိုတော့အဲနားလည်မှုလေးတွေအများကြီးထားပြီးတော့မှဂျူဘက်ကဆိုရတယ်အဲဒီနေ့ရှင်ပြိုင်မှုမှာတော့နှစ်ယောက်စလုံးကောင်းကြပါတယ်အာညီမလေးတို့ရောမှပို့သဘောကြတယ်ပုံပြနေအားရပါစေပေးဆွေးနေကြပါစေခဏနေပါဦးချိန်ခဏရှိလို့လားဟုတ်ပါပြီအဲ့တော့အခုဒါညီမလေးရေဘက်ကဝင်းရဲ့ comment လေးတွေအင်းသဘောကောင်းနော်သဘောကျပါတယ်အဲ့တော့ဒါတို့တမီးတို့ကလည်းခုနပြောသွားတာလေးတွေကိုမှတ်ချက်ယူပြီးတော့မှအကောင်းဆုံးပြင်ဆင်ကြိုးစားပါအောင်နော်နောက်ထပ် level တွေမှာပြန်လေးဆုံကြည့်ပါသေးတယ်အဲ့တော့အခုပြိုင်ပွဲသွားတယ်ကျွန်တော်တို့ solo နဲ့နော် solo ရဲ့ပရိသတ်တွေက bowling ပေးခြင်းနဲ့ဆိုလို့ရှင်တော့ solo ရဲ့ count number ကတော့ A08 ဖြစ်ပါတယ်ခင်ဗျာ A08 ကိုရိုက်နေပြီးတော့မှ777ခနဲ့လေးလုံးကို SMS ပေးဖို့ရမှာဖြစ်ပါတယ်။ဒီဘက်ကသမီးလေးအမြတ်ချိုရဲ့ကုတ်နံပါတ်ကတော့ A1010 ဖြစ်ပါတယ်ခင်ဗျာ။ A10 ကိုရိုက်နေပြီးတော့777ခနဲ့လေးလုံးကို SMS ပေးဖို့ရမှာပဲဖြစ်ပါတယ်။ Ordinary Sync ကတမျိုးတည်းနဲ့ဒါပေးဖို့ရမှာဖြစ်ပြီးတော့အကန့်အသတ်မရှိပေးပို့နိုင်ပါတယ်ဆိုတဲ့အကြောင်းသတင်းကောင်းပါပါတယ်ခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်။
Hello, jangan ni boleh ambil budak saya. Perit ada dia, no? Nyaman sahaja, sih singgu. Lambat dah, sahun cini jauh le. Jangan sih ni, no? Jangan lu, perit ada dia, jangan lu, biar cemarai. Kita ada video cerita cemarai. Good, sebesi no? Jangan lu, biar mungkin lewi, sih biar mungkin lewi, sih biar mungkin biar mungkin macam ni. Jangan lu, jangan sih ni deh, biar mungkin ni lu, perit ada isu. Kenapa ni? Biar lagi apa macam ni? Isinya，大勇，谢队长，大勇，不光在关心，啊，别过来，大勇，Isinya。 Alu memang lama. Ni master season tayai terlalu muka ni. Pian le cuci ulai barek ni. Ini cenderu ni master pian muka ni guru. Allah pasum sih aw. Senyap biri, no? Pian senyap biri cenderu. Mai senyap korai. Mega kencang ni apa yang sih barek ni? Cik Zmi ada mana? Ah, mai senyap ni. Ini dia jalan mai jauh ni. Mai senyap senyap pih ni, no? Kenapa kencang ni? Wanser. Jadi bapa mai, selain itu, jenaruk jauh dia jenis, no jadi dia ni jenaruk. Tengok ni jengal ini dua, kaya ni apa orang lu? Flan ni bau sekali bro, dia apa bu kunci pihara bepsi pare. Flan ni bau so jadi mian itu mana kena. Tengok ni, ni mana ni dua jenaruk JS pide, River Gawe dua jenaruk MDS ni mana ni, Allah pasung semian pihara mana kena. Jenaruk itu semua Allah pasung siang, different culu pandi pihara, jenaruk eraser zati lah ni bepsi pare, jadi mian itu mana kena. Okay, ayah si kalau itu tapi ropi opi aja mana. Ada aro, perihal ini nih, ko cete, ko apa ini, piang mana ni? Oh, esam boleh beri nih solusi, no? Jadi, esam boleh beri buah mana? Or itu singkat temuan nih dah, beri buah macam ni, atau mimi ye piang mana? Kau nama ko, teja tua, yang tebel mana? 7777, ko ni lelong ko esam beri buah macam ni barang ni. Jadi, online website kau ni beri oleh boleh beri ya barang, ati si guru, ni master. No, official Facebook page mah, banyak isu naik malah kau niang. Mana pan? Tenengun ini tiga cara. Napa? Tenengun ini ni le senanai diri mah, boarding line pay mah, siapa lah kau niang? Ani senanai mata ingat mah, boarding amia tu pay puja mah kau niang, jenis amia itu mana? Mana pan? Tenengun ini ni le senanai mah, boarding line pay mah, siapa lah kau niang? Okay, jangan mohon uhu selebro, jangan lu pekolai jauh. Tuh baru labu dah ga. Selamat pagi. Cuci bare. Menglawa. Menglawa tak? Tadi bela. Di ni jauh tanah memang mama mama lah, no? Pikir apa kalau sah tong pagi kita. Abi tanya menglawa, berita dulu nak coba. Menglawa. Mian itu lah, no? Cuma nama yang ros, setahu pagi lupa bare. Cuci cuma le. Kehobi. Now try to do a pick of your money. And say, you know, any shine. Any shine to be Minglava? Minglava. Okay, my guy, look, but let him. To me, but the chin in the UH, Harley, Tila. The chin got a chin and a beat. A chin and a beat. Di sini berita guna sih om biar di sini pun biar no. Cina ngopi. Ngopi. Okay, betul ye betul sulit tapi awak. Kuku kau ye biar kuku kau ni mac minus di sura. Habis kau kau ni minus ye, di sini u. Tahun ni awak kau tu sih biar muda pensiun habis lu yang jibal eh, no lebih hari le ini macam mana no. Okay, betul ni. Asli lu lepas. Jadi macam mana? We'll be right back.
young and boy go with me. Do a buy the cook of a piece on the low. Aha, some shabby sin alone that it gets away. They ya bummy waffle, yeah. Nibble down, says his son, he'll be to the beam, shabby load and a pee. Number one, you damn me, but a bar, sweet with the game you be, and you got load at you. Jump on, oh, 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 my chai, my chai. ဒီနေ့ကျတော့တမျိုးစီเนาะအာအရန်ဒီနေ့ကဒီဇိုင်းနေ့ကတမျိုးဖြစ်နေမင်းမေကလေးဆန်နေရပါเนาะဒီနေ့ကကျွဲလေးဆိုမယ်ဆိုတော့မင်းကလေးဆန်တယ်လေးဖြစ်နေအကဲနေ့ကစလုံးကတော့ဒီဆိုတာလဲအရန်မိုက်တယ်เนาะပေါ်ဖော်မန့်စာလဲမိုက်တယ်အဲ့တော့ပရိသတ်ဒီအနေနဲ့နောက်ကျွန်တော်တို့ဆရာစောက်ကူစေးမှတ်ချက်လေးကိုနားထောင်ကြည့်ရအောင်เนาะနေ့ရောလုံးဝကရင်လူမျိုးတွေဆိုတော့ငပိကြိုက်တာတော့သိ
နှစ်ယောက်ဆိုတော့ဒီနေ့မမျိုးကြွကြွလေးနဲ့ဆိုရတာအပေးယူတိုင်ပေါက်တွေညည်းတယ်ဒါမဲ့ဆရာတခုပြောချင်တာဖြော်ပြင်းရင်းနဲ့ပြိုင်ပွဲဝင်တာနဲ့နှမျိုးနှစားရှိတယ်ပေါ့နော်အခုကတားရတဲ့မျိုးဖြော်ပြင်းသွားတာဖြော်ပြင်းရေးဆန်တယ်တချင်းဒီကောင်းတယ်မမျိုးကြွကြွလေးနဲ့ပြိသက်တွေတက်ကြွလာအောင်လုပ်ပေးတယ်သို့တော်လည်းအဲ့ထက်မှာဆရာတို့လိုချင်တာအတွင်းကြကြပညာသားပါတဲ့ဟာမျိုးကိုပို့ပြီးတော့လိုချင်တာပေါ့အခုဆိုတော့မကောင်းလို့ပြောတာမဟုတ်ဘူးနော်အဲ့နှစ်ခုခွဲခြားသီးဖို့ဖြော်ပြရေးကိုတတ်တ်ဆိုတော့ဒါတော့ very good ပဲတကယ်ပြန်မဝင်မယ်ဆိုဒီထက်အများကြီးစုံနိုင်တာပဲနော်အများကြီးစုံနိုင်ကြတာပဲအခုအဲ့နှစ်ခုခွဲပြပြပေါ့ဒါပေမဲ့ဆရာတို့ကဒါပဲပြောတာပါနောက်ဆုံးစုံနိုင်တဲ့အတွက်ကြောင့်မလို့ဒီထက်ပိုပညာသားပါပြီးတော့ဂျူရက်သွားနိုင်တဲ့တရှိနေအများကြီးရှိတယ်အဲ့မျိုးကိုကအားမလို့အားမရပါအခုလည်းကောင်းအခု
ဖြစ်ချင်တာမဟုတ်ကိုယ်ကလေးတွေအရန်အမိုက်စားဆိုတာဖြစ်ချင်တာအခုကကြိုင်ပါ냐ဆိုရူးရူးလေးပဲလေတချင်းလေးကကောင်းတယ်အဲ့တော့ဖျော်ပြရေးဆန်တဲ့တချင်းလေးဖြစ်တယ်ဒါပေမဲ့တာဝန်ချိန်တဲ့တမီးတို့ကိုဗုတ်ပေးတဲ့လူတွေတာဝန်ချိန်မယ်လို့ထင်မယ်ကြိုက်မယ်လို့ထင်တယ်အဲ့တော့နောက်အဆင့်တွေတွားမယ်ဆိုရင်လည်းအဲ့ဒီနော်တကယ်ကိုဟိုဒီပညာသားပါထာမျိုးစုစစ်ချင်တာပါဆန္ဒပါနော်နော်နှစ်ယောက်စလုံးနဲ့တအားတော်ကြပါလေဟိုမှာဟိုတယောက်ဟိုအစတော့လက်ဝိသမားလို့စင်မော်တက်လာအခုလုံးဝအကပ်ဆရာလို့ဖြစ်သွားတော့ချက်ချင်းပြောင်းလဲသွားတယ်အဲ့ဒါတခုလဲဝန်တာဆရာပဲเนาะဒီပွဲပေါ်မှာတခါလဲသူ့စိတ်တွေသူပြောင်းလဲဖြစ်တာပေါ့ဒါကတော့တကယ်မှတရားအင်းရှာကတော့ပြောစရာမလိုသူကတော့ဟိုဆရာမကြီးပဲเนาะအဲ့တော့အခုနောက်ဆရာပြောရတယ်လဲမှတ်ပြီးနောက်အစ်စ်နေသွားရင်ဆိုရင်အဲ့လိုမျိုးလေးရွေးချယ်ပေးဖို့ပေါ့เนาะဒီနေ့ဖို့တောင်းဝန်ချေတယ်ဒီနေ့ဖို့တောင်းဝန်ချေတယ်โอเคကျေးဇူးတင်ပါတယ်ဆရာဆောက်ကြည့်ကျေးဇူးများတင်ပါတယ်ခင်ဗျာကဲတော့ဒီလိုလေမချက်လေးနားထောင်ပြီးဆိုတော့ပရိသတ်တွေကိုဒါတို့ရဲ့ SMS နော်ကုန်နံပါတ်လေးပြောလိုက်အောင်စတော်ဖန်ကြီးရဲ့ပရိသတ်တွေအနေနဲ့ဘော်ဒင်ပေးခြင်းနဲ့ဆိုရင်စတော်ဖန်ကြီးရဲ့ကုန်နံပါတ်ဖြစ်တဲ့ A03 A03 ကိုရိုက်နေပြီးတော့7777ခုနှစ်လေးလုံး SMS ပေးဖို့နိုင်ပါတယ် Anishan ရဲ့ခြေတဲ့ပရိသတ်တွေ Anishan ရဲ့ကုန်နံပါတ်ဖြစ်တဲ့ A01 ဖြစ်ပါတယ်ခင်ဗျာဟုတ်ပါပြီအဲ့တော့777ခုနှစ်လေးလုံး SMS ပေးဖို့နိုင်ပါတယ် Already do sync up တမျိုးနဲ့သာအချိန်ကန့်သတ်မရှိပေးဖို့နိုင်မှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဒါတော့တမျိုးနောက်ထပ် level ကိုတက်လာနိုင်ပါစေလို့ဆုတောင်းပါတယ်ကျေးဇူးပါဟုတ်ကဲ့ပါ Okay နောက်ထပ်ရှေ့ပြိုင်မဲ့ပြိုင်ပွဲဝင်တို့ကိုဖိတ်ခေါ်လိုက်အောင်လက်ဗုဒ္ဓါကဟိတ်သူရာနောက်ထပ်တစ်ဦးပါတခါတည်းဖိတ်လိုက်ရတော့မနော်လိုင်တာမျိုးနဲ့ကသုံးအိုင်ဒရီဖြစ်ပါတယ်ခင်ဗျာဒီနေ့ကိုရောပရိသတ်တွေမှတ်မိကြနိုင်မယ်ထင်ပါတယ်နော်ကျွန်တော်တို့ဒါတိုင်း3ယောက်ရဲ့ပြီးတော့ကျွန်တော်တို့ဖောင်ဒါတူရဲ့မှတ်ချက်ကောင်းနေတဲ့အတူပြန်လည်ပြီးတော့စိတ်ထားတဲ့နှစ်ဦးဖြစ်ပါတယ်နော်အဲ့တော့ပရိသတ်တွေဒီနေ့တို့ရဲ့ရှင်ပြိုင်မှုကိုကျွန်တော်တို့အချင်းလေးဗာဒိနဲ့ရှင်ပြိုင်မလဲဆိုတော့မေးကြည့်လိုက်အောင်မနော်ကဲအင်ဒရာကြီးပါစင်းရေးထားလေဆရာတရင်မိချစ်သူရေးထားပြီးတော့ဥဇော်ဝဲတို့တိစုံထားတဲ့အနာရွဲ့ဆိုတဲ့ချင်းလေးပဲဖြစ်ပါတယ်ခင်ဗျာကောင်းတယ်နော်တချင်းကောင်းလေးတို့ကိုရေးထားတာပါအဲ့တော့သမီးတို့ဒါတို့နော်နော်ဒါပဲခေါ်လိုက်တယ်မနော်ဒါသမီးလေးနော်အကောင်းဆုံးတိစုံရှင်းပြနေပါစေလို့ဆုတောင်းပါတယ်ကဲလက်ခုပ်တဲ့အချင်းချောင်းအောင်ရShit on
me pepe go away some shige me ye be san nai zwa ga do ba tu ne ma ba tu ne go twa me le ha nai ne a sa cho mo ta tu ma shige me ne me bo sa ma shige di au te chin ni me ชื่อหาไหนเบ้ดอกดาวเนี่ยแทบทุ่มชีเก้เมเนเนโลยังชีเก้เดี๋ยวที่ฉันมีเม shige ne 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 bo yam shige dio te chin ni be hey hey go to me che ha na me lo ga ne ta tu shige ne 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 bo shige dio te chin ni be dio te ชีวิตชีเย่เมเนเตโบยังชีเก้ที่เอาแค่ฉันนี้เว้ยโกตัวเมเจฮานาเว้ยลองก่อนแล้วแค่ดูชีเก้ชีวิตเลยเมโบยังชีเก้ที่เอาแค่ฉันนี้เว้ย ပြည်တည်အားပေးမှုရောနားထောင်ရတာရောတကယ်ကိုအနိုင်မဲ့ပါပဲเนาะကဲဆရာမျိုးအောင်ပြောစရာတွေအများကြီးရှိနေမယ်လို့ကျွန်တော်ထင်တယ်ဆရာကိုလမ်းကြည့်နေဆရာတအားကိုစီးမျိုးနေဆရာပြောပြပါဦးကျွန်တော်ကတော့ပြောချင်တာပါဒါပေမဲ့ဟိုဘက်ကနေရောက်ကနေပြောနေကြတယ်အများကြီးလေအဲ့တော့သူတို့အနေနဲ့အရင်မေးလိုက်မယ်သူတို့တွေကတော့တီတို့ပြောနေတာတူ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 တ
ွယ်ဝင်တခြင်းဟာခုမှရောက်လာတယ်လို့ခံစားရတယ်။တကယ်တမ်းကျတော့ပြန်ဝဲဝင်နေဆိုတာကကိုစိုးနိုင်ကြောင်းစိုးတက်ကြောင်းအပြင်နောက်ပြီးတော့ကိုဘယ်လောက်ထိဒီသချင်းပေါ်မှာ creative လုပ်နိုင်နေပေါ့နော်ကိုရဲ့ creativity နောက်ပြီးတော့ကိုဘယ်လောက်ထိ artistic ဖြစ်တယ်ပြီးသွားရင်ဘယ်လောက်ထိကိုဟိုလို match ဖြစ်အောင်လုပ်နိုင်နေဒီသချင်းနဲ့ရောတွဲဆိုတဲ့သူနဲ့ရောနောက်ကိုပြောင်းလိုက်တဲ့ version နဲ့ရောပေါ့နော်ဆိုတော့ဒီဟာပိုဆိုးတဲ့ US song မဟုတ်ဘူး solo ပေါ့နော် solo song ပေါ်မှာဒီလိုမျိုး US အနေနဲ့ပြောင်းလိုက်တဲ့အရန်အန်နေများသွားပြီအဲ့ဒီမှာမအရင်ကောင်းမွန်တဲ့သတိတပုတ်ဖြစ်အောင်လို့ဖန်တီးနိုင်တယ်တီဆိုနိုင်တယ်ရှင်းပြနိုင်တယ်ဖြောပြနိုင်တယ်တပြိုင်တည်းအကုန်လုံးလုပ်သွားနိုင်တယ်ပေါ့နော်အဲ့အတွက်ကြောင့်မလို့အရင်ပဲဝမ်းသာရေခုံယူပါတယ်ဗုဒ္ဓနေ့ကြားရပါစေဆွေးနွေးဆုံးဖြတ်ပါခင်ဗျာဒီနေ့ဘုံနှစ်ယောက်သုံးဆိုတာအရင်ကြိုက်တယ်အဲ့လောက်ပဲကျေးဇူးတင်ပါတယ်ဆရာအဲ့တော့ကျွန်တော်တောင်သိပြောစရာမလိုနော်အများကြီးပ
ဲ့တော့ဒီလိုပါဟိုပြိုင်ပွဲဆိုတာတော့အခြေအနေမျိုးမျိုးကိုကြုံရတယ်ပေါ့နော်တချို့တွေကကိုယ်မှာအရေးသွေးရှိတယ်ဒါပေမဲ့တချင်းရွေးချယ်မှုလေးတွေအားနေတဲ့အခါမှာကို့အရေးသွေးအစ်စ်မှန်ကိုထုတ်ပြခွင့်မရကြဘူးအဲ့တော့တချင်းရွေးချယ်ချယ်တာလည်းအရေးကြီးတယ်နောက်တစ်ခါကျတော့ဒီမူရင်းတချင်းတွေနဲ့တူအောင်မိအောင်ဆိုနိုင်ဖို့ဆိုတာကတခုပေါ့နော်ဒါပေမဲ့ကျွန်တော်တို့တွေပို့ပြီးတော့လိုအပ်တာကတူအောင်ဆိုနိုင်တယ်မိအောင်ဆိုနိုင်တယ်ဆိုတာတဲ့ကိုယ်ပိုင်ဖန်တီးမှုနဲ့အသစ်ဖြစ်အောင်ထပ်ပြီးတော့ဖန်တီးဆိုနိုင်မှုပေါ့နော်ဒါဂီတာလောကနဲ့တကယ်ရောက်တဲ့ခါကျတော့ဒါအရေးကြီးတဲ့အချက်ဖြစ်သွားတာပေါ့အဲ့တော့ဒီအချက်လေးကိုဒီနေ့မှာဒါကိုတွေ့ရတာပေါ့နော်ဒါကြောင့်မလို့လေအဲရီဘက်ကာတို့ဘာတို့ကလည်းတမီးတို့ကပြောပြတာပေါ့နော်အဲ့တော့ပြောရရင်တော့ကျွန်တော်တို့တော်တမ်းကကြံခဲ့တဲ့သူနှစ်ယောက်ကိုကျွန်တော်တို့ကဖောင်ဒါနဲ့ကျွန်တော်တို့တိုင်ပင်ပြီးစေ့တယ်ဆိုတာကအရန်ကိုမှန်ကန်တဲ့ဆုံးဖြတ်ချက်လို့ဒီနေ့တကယ်ကိုခံစားမိပါတယ်ဗျာကျေးဇူးတင်ပါတယ်ဆရာအားလုံးသမီးတို့အတွက်မှတ်ချက်ကောင်းနေကြတဲ့အတွက်ဂုဏ်ယူမိပါတယ်။ကဲတော့ပြိုင်ပွဲဝင်ဦးရဲ့နော်ပရိသတ်တွေဘောလုံးပေးစင်တယ်ဆိုလို့ရှိရင်ဟိတ်တူရတဲ့ကောင်းတာဖြစ်တဲ့ A 12 A 12ကိုရိုက်နေပြီးတော့ကျွန်တော်တို့7777ခုနှစ်လေးလုံးကို SMS ပေးဖို့နေပါတယ်။သုံးအင်ဒရီရဲ့ကောင်းတာဖြစ်တဲ့ A 11 A 11ရိုက်နေပြီးတော့ကျွန်တော်တို့7777ခုနှစ်လေးလုံးကို SMS ပေးဖို့နေပါတယ်။ Already do sync ကတမင်းနဲ့တော့ပေးဖို့မှာဖြစ်တဲ့အတွက်အကန့်အသတ်မရှိပေးဖို့နေပါတယ်ခင်ဗျာ။ Voting ပေးဖို့အတွက်ပြည်သက်တီကျွန်တော်တို့ရဲ့မြန်မာစတာအစီအစဉ်ကိုလက်မလွတ်တမ်းစောင့်ကြည့်နေဖို့လည်းလိုအပ်ပါတယ်ခင်ဗျာ။ပြီးတော့ကျွန်တော်တို့ကြံရှိနေတဲ့ပြိုင်ပွဲနဲ့တူကျွန်တော်တို့ခဏနေတစ်ခေါက်ပြန်လာခဲ့ပါဦးမယ်ခင်ဗျာ။ဖြောပြေးတက်ဆက်နေတဲ့ဖြောပြေးအစီအစဉ်တွေဟာ KSS ဆက်ပြောင်းလဲလာတဲ့ကြီးပုံမှန်ခင်မိတိုးတက်လာခဲ့ပြီဖြစ်ပါတယ်။နီးပညာခေတ်ကိုရောက်ရှိလာတဲ့များရိုက်ကူးရေးပိုင်းနဲ့ရုပ်သံထုတ်လွှင့်ရေးပိုင်းမှာပါပုံမှန်စံတမ်းမြင်မာတဲ့အကြီးသေးများနဲ့တင်ဆက်လာနိုင်ခဲ့ပြီဖြစ်ပါတယ်။ကျွန်တော်ရဲ့ Fortune TV Channel မှာလည်းပရိသတ်များအတွက်ဖြောပြေးအစီအစဉ်များကိုအကောင်းဆုံးကြိုးစားတင်ဆက်ပေးရရှိပါတယ်ခင်ဗျာ။ပရိသတ်တွေကိုမိတ်ဆက်ပေးချင်တာလေးတခုရှိပါတယ်ရှင်။အဲ့ဒါကတော့အခု Puro Fortune TV မှာထုတ်လွှင့်ပြသနေတဲ့အစီအစဉ်တွေကို SD quality မှာ HD quality သို့ပြောင်းလဲထုတ်လွှင့်တင်ဆက်ပေးနေပြီပဲဖြစ်ပါတယ်ရှင်။ဒါကြောင့်မို့လို့ပရိသတ်တွေအနေနဲ့ Fortune TV ကနေထုတ်လွှင့်တင်ဆက်နေတဲ့အစီအစဉ်ကောင်းများစွာကိုပုံမကြည်လင်ပြသတဲ့ HD quality နဲ့ကြည့်ရှုခံစားနိုင်ကြပြီဖြစ်တဲ့ဆိုတဲ့အကြောင်းလေးကိုသတင်းကောင်းပါလိုက်ပါတယ်ရှင်။ပြေရှင်မ Fortune TV ကြည့်ပါFortune TV မှာထုတ်လွှင့်ပြသနေသောအစီအစဉ်များကို Fortune TV application နဲ့လည်း Dial Live ကြည့်ရှုနိုင်ပါတယ်ကျွန်တော်တို့အားလုံးမှာကိုယ်ဘဝအတွက်ကြီးမားတဲ့အိမ်မက်တွေကိုယ်စီရှိကြပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့တည်တံ့ဖြစ်တည်မှုတွေကိုဘေးကနာပဲကိုယ်နည်းနာကလူတွေစီကန့်လန့်တွေမျှဝေလိုက်ပြီဆိုရင်တော့ဒီဆိုကနမူအော်တိုအတူရှိစက်ကောင်းဆုံးရအတွက် Grand Ryan အခုဆိုရင်တော့ level မြင့်လာရတဲ့အမြပြိုင်ပွဲဝင်တွေရဲ့ဒီဆိုရှယ်ပြိုင်မှုကလည်းအရှိန်မြင့်တက်လာခဲ့ပါပြီ။တချင်းပုံစံအတိုက်ချင်းမတူညီကြပေမဲ့လည်းဇုံလွဲတချင်းတွေကိုလိုက်ဖက်ညီစွာဒီဆိုရှယ်ပြိုင်ခဲ့ရကိုပရိသတ်တွေကမြင်တွေ့ခဲ့ရမှာပါ။ကြန့်ရှိနေသေးတဲ့ပြိုင်ပွဲဝင်တွေရဲ့ဒီဆိုရှယ်ပြိုင်မှုတွေကိုလည်းဆက်လက်အားပေးလိုက်ကြရအောင်ရှင်။မြန်မာစတားအစီအစဉ်ကြီးရနေရောပြန်လဲပြီးတော့ဂျိုးဆိုလိုက်ပါတယ်ခင်ဗျာဒီနေ့နောက်ထပ်ရှင်ပေမယ့်ပြိုင်ပွဲဝင်တွေကိုကျွန်တော်တို့ခတ်သွက်သွက်လေးပဲဖိတ်ခေါ်လိုက်ရအောင်နော်ဒီကတော့ဘကုန်းမြို့ကစီတူဖြစ်ပါတယ်ခင်ဗျာ
စီတူရေးသားမင်္ဂလာပါမင်္ဂလာပါခင်ဗျာဟုတ်ကဲ့ပရိသတ်ကြီးနှုတ်ဆက်ပါအောင်မင်္ဂလာပါခင်ဗျာဟုတ်ပါပြီဒါနဲ့တူရှင်ပြိုင်မဲ့နောက်ထပ်ပြိုင်မဲ့တို့ကိုဖိတ်ခေါ်လိုက်မယ်နော်ဒီကလေးကတော့ကလေးမျိုးကလဲလန်းဖြစ်ပါတယ်ခင်ဗျာသူမင်္ဂလာပါအားလုံးမင်္ဂလာပါရှင်ကဲဘာတချင်လေးရွေးထားလဲပြောပါဦးဟုတ်ကဲ့ဒီကိုကောင်းကောင်းရေးပြီးတော့ကိုကောင်းကောင်းရဲ့မဲ့အိုင်မင်းစင်မမင်းရဲ့ဆိုရတဲ့ရစွန်တုံမဲ့ချစ်ချင်းဆိုတဲ့ချင်းလေးရွေးချယ်ရပါတယ်ခင်ဗျာဟုတ်ဟုတ်ပါပြီတေချာပြင်ဆင်ထားမယ်လို့ယုံကြည်ပါတယ်အကောင်းဆုံးရှင်ပြိုင်မှုတွေကိုပြည့်စုံတဲ့နေတူစောင့်ကြည့်လိုက်မယ်နော်ဟုတ်ကဲ့ဆင်းရဲကြပါခင်ဗျာစင်ကောင်းလေးတို့ကိုနောက်ပြည်ပင်ကိုပြန်ပေးဖို့ပြီးတော့ဒီဆိုရှင်ပြန်သွားတဲ့အတွက်မင်းတော်ပါတယ်ခြေလေးစစ်စစ်တမနော်အဲ့တော့အာဘကုမျိုးကစစ်တဲ့ကလေးမျိုးကလဲလဲတို့ကိုကျွန်တော်တို့မှတ်ချက်ကလေးပေးပါအောင်နော်ဒီမလေးရေဘက်ကဝင်းခြေစစ်တမနဲ့မင်္ဂလာပါမင်္ဂလာပါရှင်ဒီနေ့ဒီဆိုသွားတာရွေးထားတဲ့ချင်းလေးရောမောင်လေးရောညီမလေးရောနှစ်ယောက်စလုံးကအကောင်းဆုံးရှင်ပြိုင်သွားတာကိုတွေ့ရတယ်အကောင်းဆုံးဖျော်ဖြေသွားတာကိုတွေ့ရတယ်အမကလန်လန်ရဲ့အတန်ကိုပေါ့နော်ပထမတော့ကဆိုရင်နည်းနည်းလေးအုပ်အုပ်မမိုင်းလေးလို့ခံစားရတယ်ဒါပေမဲ့နောက်ပိုင်းမှာညီမလေးပြောင်းပြီးတော့ပေါ့နော်ဟိုတီဆိုရှင်ပြိုင်သွားတဲ့ပုံစံနေကြောင့်မလို့အတန်အရန်ပွင့်လာတာကိုလည်းတိုးတက်မှုကိုလည်းတွေ့ရပါတယ်အဲ့အတွက်လည်းအရန်ပဲဝမ်းသာတယ်တီဆိုရှင်ပြိုင်တမ
အဲ့လိုမျိုးပုတ်ပွင့်လေးဆိုပါအာဘောင်လေးစီသူကလည်းပုံမှန်ဆိုရင်အရန်ကောင်းတဲ့အတန်ကာလာလေးပိုင်ဆိုင်နေပေါ့နော်အပြောငိမ့်လဲငိမ့်နေအဲဒီနေ့မှာတော့ Forsetto ဆိုတာနည်းနည်းလေးနော်ရောက်လိုက်မရောက်လိုက်လေးအဲ့လိုမျိုးလေးတော့ဖြစ်တယ်ဒါကတော့ဖြစ်တတ်တယ်မတို့ကိုယ်တိုင်လည်းစင်ပေါ်မှာဆိုတဲ့ခါကျရင် on stage ကအဲ့လိုမျိုးခိုးတန်လေးတွေကနည်းနည်းပြဿနာရှိတတ်တယ်ပေါ့နော်ဆိုတော့အဲ့ဒါလွဲလို့အခုကပြိုင်ပွဲဆိုတော့အပြစ်ကမရမကရှာပြရသလိုဖြစ်တာပေါ့နော်ပုံမှန်ဆိုတော့ဒါတွေကဘာမှအပြစ်လို့ပြောစရာအကြောင်းမရှိဘူးအဲဒါပေမဲ့လေကိုယ့်ရဲ့အာနေချက်အသာချက်ကလေးတွေအသေးစိတ်ကလေးတွေကိုလည်းကိုပြန်စဉ်းစားသုံးသပ်တဲ့အခါမှာကိုရှေ့ရှောက်ရမယ့်အမှုပညာလမ်းခီးတစ်ခုလုံးမှာအသုံးတည့်ပါစေဆိုတဲ့စိတ်နဲ့ပြောပြတာဖြစ်ပါတယ်ဗုဒ္ဓင်းအများကြီးရပါစေပိတ်တဲ့ချစ်ခင်အားပေးမှုတွေနဲ့အမှုပညာခီးလမ်းမှာအောင်မြင်တဲ့ကျေးပွန်းတွေဖြစ်ပါစေပြည့်ရစွနေပြပါစေရှင်ဒီမှာလေးရေကောင်းကျေးဇူးများကြီးတင်ပါတယ်။ကဲအဲ့တော့ကျွန်တော်တို့အချိန်လေးရမရအောင်ဆိုတော့နည်းနည်းလေးတွတ်တွတ်ကလေးသွားလိုက်မယ်နော်။အဲ့တော့အခုဒီဆိုရှင်နေတော့တယ်တိုင်ပွင့်ရင်စီသူရဲ့ကောက်နံပါတ်ကတော့ A06 ပဲဖြစ်ပါတယ်ခင်ဗျာ။ SMS ပို့ရင်ပို့နိုင်ပါတယ်။7777နော်။ရိုက်နေပြီးတော့ SMS ပို့လို့ရပါတယ်။လယ်လန်းရဲ့ချစ်တဲ့ပရိသတ်တွေကတော့လယ်လန်းရဲ့ကောက်နံပါတ်ကလေးဖြစ်တဲ့ A02 ဖြစ်ပါတယ်ခင်ဗျာ။ Okay7777ကို SMS ပို့နိုင်ပါတယ်အလုံးတီထားမှာတော့ Auditu Sync ကတမျိုးနဲ့ကအချိန်အကန့်အသတ်မရှိပေးပို့နိုင်မှာဖြစ်ပါတယ်ခင်ဗျာကျေးဇူးများကြီးတင်ပါတယ်ကဲသားနဲ့တမျိုးကျေးဇူးများကြီးတင်ပါတယ်နော်အောင်မြင်မှုတွေရရှိပါစေနောက်ထပ် level မှာတွေ့ကြမှာသေးတယ်ပေးရစီမြင်ပြပါစေကဲနောက်ထပ်ရှင်တိုင်မဲ့ပြန်ပွဲနှစ်ခုကိုဖိတ်ခေါ်လိုက်ရအောင်ဗျာနောက်ထပ်ရှင်မဲမဲ့ပြန်ပွဲနှစ်ခုကတော့မိုးကောင်းမျိုးကနော်ကချင်ပြည်နယ်မိုးကောင်းမျိုးက Ranger ဖြစ်ပါတယ်ခင်ဗျာကချင်ပြည်နယ်ရပါနော်ပြီးတော့ကလေးမျိုးကຫນွေဦးကိုဖိတ်ခေါ်ပါတယ်ဗျာရင်းလိုက်ကချင်ပြည်နယ်သားလေးမင်္ဂလာပါမင်္ဂလာပါဟုတ်ပြီတမိမင်္ဂလာပါနော်မင်္ဂလာပါဟေးမင်္ဂလာပါဟုတ်ပါပြီဘာတစ်ချက်လေးရွေးထားလဲသားဟိုဟာဆရာအာခံရေးထားပြီးတော့ကိုအားစာနေနဲ့မဝိုင်းစုခံရေးတူဟာတဲ့ရင်ခုန်ရင်းနဲ့ပြန်ဝဲဆိုတာချင်းလေးကောင်းဆိုဖြစ်ပါတယ်ရင်ခုန်ရင်းနဲ့ပြန်ဝဲအရန်ကောင်းတဲ့ဆင်းလေးပါโอเคခဲတော့တမီးအစင်းသိမ်းဖြစ်ပြီးထင်ပါတယ်တူတူပြည်သက်တွေနဲ့ရင်ခုန်ခံစားလိုက်ကြအောင်နော်အားလုံးပဲလက်ခုပ်တန်လေးနဲ့ကြိုဆိုပြပါဦးဗျာကောင်းကင်ရှင်တွေ့နေတလို့ပင်တို့ရဲ့ချစ်တွေတို့ရဲ့ဘဝတွေလည်းတွေ့ထားဖို့ပဲဒီတိုင်းနေချင်တယ်Sariago do yende ma pause yende la pensa mi muri piao ni le que yin lu tai be le worry pon bi yong chi de oh oh nada de aku de yao le chin ne mi da ba chao mya le nada de aku de yao le chin ne mi da yo ma yin de nada de aku de yao le pat twe ye que we hin chi de shin kou yin de piao we တွေ့ထားတဲ့လက်တွေ့ခိုင်မြဲနေပြီလေတိုက်ခိုက်မဲ့သူတိုက်ခိုက်ကြပါဦးအစ်စီပဲခွေရှင်ထဲမှာမပူပင်ချစ်ခင်ဆုံးမြောက်အောင်တောင်းတကစီအောင်နမစုံတန်လေးနှွေးဆုံးတွေနဲ့နှစ်သိရင်ခွေရှော့ဖြတ်ချင်းပြီးခွေရရှိနေခဲ့ပြီပါလို့ဒီလေတပ်ပြီးသစ္စာရဖို့တို့ရင်နေမှာပေါ့ဆဲရင်နေလောက်ပဲဆောင်းနေမှုရိပြောင်းနေလဲခွေရှင်လို့တိုင်းပေဘယ်ဒီ worry ပုံပြီးယုံကြည်တယ်အော်အော်ငါတို့တယောက်ကိုတယောက်နဲ့ချင်းနေမိ
ချင်းနေမိလားယူသားချင်းနဲ့ငါတယောက်ကိုတယောက်နဲ့ဖက်တွေရင်ခွဲဝင်းသေးတယ်အရှင်ခုံရင်နဲ့ပြောင်းဝဲချင်းချင်းမြတ်သားရရရှိနေခဲ့ပြီဘာလို့ဒီလေထပ်ပြီးသစရာကိုတို့ရင်ချိန်မပေါင်းစေရင်နဲ့လောက်ပဲဆောင်တွင်မိုးတွေပြောင်းနေလဲခွဲရင်လိုတိုင်းပဲတော်ရွားရီပုံကြည်ယုံကြည်လေအော်အော်နာရတယောက်ကိုတယောက်နဲ့ချင်းနေမိတာပါကြောင့်များလေနာရတယောက်ကိုတယောက်နဲ့ချင်းနေမိတာယူသားချင်းပဲနာရတယောက်ကိုတယောက်နဲ့ဖက်တွေရင်ခွဲဝင်းသေးတယ်ရှင်ခုံရင်နဲ့ပြောင်းဝဲချိန်မရတဲ့ကြတဲ့ဘယ်ချိန်များအခတိုက်လိုက်လဲမသိနော်ညင်းနေတာပဲဟုတ်ပါပြီအခုဒီဆိုရှင်မြန်သွားတော့အားလုံးစစ်ကြတယ်ရိန်လာနဲ့ຫນွေဦးပဲဖြစ်ပါတယ်အဲ့တော့သူတို့နှစ်ဦးကိုကွန်မန့်ကောင်းလေးတွေပေးဖို့အတွက်ဆရာဇော့ခုစဲပြောပြပါဦးခင်ဗျာအမြန်ပြောရမှာလားနေပြောမပြေရဆရာဆရာဖြည်းဖြည်းပြောတာဆရာတို့မမြန်အောင်လို့တာမြန်ပေးနေတာโอเคဘာပြေဒီနေ့ဒီလိုချစ်ဆရာကောင်းအောင်ဆိုရဲနော်အဓိကကျွန်တော်အမြင်ပေါ့လေရိန်လာအတွက်ကီးရနည်းနည်းလေးတခွန်းနဲ့ရောက်နေနော်အဲ့တော့အတန်းတိတ်တော့ပေါ့ဒီချင်းကလည်းရွေးတော့လေအရင်ကလည်းဇာနီကအဲ့လိုဆိုထားတော့လေတမိအတွက်တော့အတော်ပဲခီးကနော်တမိတန်လေးအတော်ပဲသားအတွက်နည်းနည်းကြာတော့ကိုအားမလို့အားမရဖြစ်တဲ့ပုံစံလေးတော့တွေ့ရနော်အဲ့တခုရှိရသားတာဝန်ကျေတာဟာမနီကိုအရှိကြီးလိုက်ရတယ်နော်အရှိကြီးလိုက်အဲ့မှာသားကောင်းကောင်းမွန်မွန်လိုက်သွားနိုင်တာတွေ့ရတယ်အဲလင်းမြန်းတော့ဩຫນွေဦးကတော့ຫນွေဦးကသူ့တာဝန်သူကြည့်အောင်လို့တာလက်တောင်ကြေပါတယ်ဘာဖြစ်ဖြစ်နှစ်ယောက်စုံတွဲလေးအဲ့လိုမျိုးဟို performance လေးနဲ့ဆိုရတယ်အဲအဓိကလိုချင်တဲ့အချက်လက်တွေတော်တော်များများတွေ့ရတယ်เนาะအဲ့တော့နောက်တစ်ဆင့်ရှိအောင်မယ်ဆိုရင်တော့ပို့ပြီးတော့ဒီထက်ပို့လေးနဲ့တာတော့ကြားချင်တာတော့အမှန်ပဲเนาะနှစ်ယောက်စုံလေးဆိုနိုင်တဲ့အတန်လေးလည်းကောင်းကြအဲ့တခုလေးခေါင်းထဲမှာထည့်ပေးပါလို့เนาะအောင်မြင်ပါစေရွှေ folding နဲ့အများကြီးရပါစေเนาะကျေးဇူးအများကြီးတင်ပါတယ်ဟုတ်ပါပြီအဲ့တော့ရိန်လာရဲ့ပရိသတ်တွေเนาะ SM boarding ပေးခြင်းနဲ့ဆိုရင်တော့ရိန်လာရဲ့ကုတ်နံပါတ်ဖြစ်တဲ့ A 05 05ကိုနှိပ်ပြီးတော့ကျွန်တော်777ခုနှစ်လေးလုံး SM ပေးဖို့နိုင်ပါတယ်ခင်ဗျာຫນွေဦးရဲ့ပရိသတ်တွေကတော့ကုတ်နံပါတ် A 07ကိုနှိပ်ပြီးတော့7777 SM ပေးဖို့နိုင်ပါတယ် Audio Sync ကတမျိုးနဲ့ဒါပေးဖို့မှာဖြစ်ပြီးတော့အကန့်အသတ်မရှိပေးဖို့နိုင်မှာဖြစ်ပါတယ်ခင်ဗျာကဲအတော့ပြန်ဝင်6ရောက်ဒီနေ့ပြန်ဝင်နော်6 12ရောက်ပေါ့ top 2เนาะဇုံတွဲ6တွဲပေါ့เนาะပြန်မယ်ဝင်ပြီးသွားတဲ့အခါမှာဆက်လက်ပြီးတော့ကျွန်တော်တို့ဖိတ်ခေါ်ချင်တာတော့ဇက်ထဲမှာပဲတိဆိုရှင်ပြန်တော့လေပြန်ဝင်အားလုံးကိုစင်မြို့ကိုပြန်လဲဖိတ်ခေါ်ချင်ပါတယ်လက်ခုပ်တန်းနေနဲ့ကြိုဆိုပေးပါဦးခင်ဗျာဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့ပြိုင်ဝင်ဝင်12ရောက်စလုံးစင်မြမို့ရောက်ရှိလာပြီပဲဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ရဲ့မြန်မာစတာ top 2เนาะ second round ဇုံတွဲတီဆိုရှင်ပြိုင်မှုပြိုင်ပွဲကတော့ဒေသတွေရှိသားခံစားခဲ့ရတာပဲဖြစ်ပါတယ်မနေ့ဖန်မှာအားလုံးရင်ခုန်စိတ်လှုပ်ရှားရမယ် top 2ရဲ့ reset show ကိုရောက်ရှိလာပြီဖြစ်ပါတယ် reset show ဆိုတော့ပြောရှင်စရာတွေရောเนาะခြေခွဲစရာတွေရောဝန်းနှန်းစရာတွေရောအများကြီးကြုံဆုံကြရမှာပေါ့เนาะအဲ့top 2 reset show เนาะကျွန်တော်တို့ဖြော်ပြမှုဒေသရှင်ဖြော်ပြမှုစီစဉ်များနဲ့စိတ်ဝင်စားဖွယ်ရာတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျအမှတ်ပေးရွေးချယ်တဲ့စနစ်ကတော့အားလုံးသိကြတဲ့အတိုင်းပဲ just ရဲ့เนาะအမှတ်ကတော့40ရာခိုင်နှုန်းဖြစ်ပြီးတော့ပရိသတ်ရဲ့ voting က60ရာခိုင်နှုန်းဖြစ်တဲ့အတွက်ကိုအားပေးနေတဲ့ပြိုင်ပွဲဝင်ပြိုင်ပွဲထဲမှာဆက်လက်ပြီးတော့ရှိနေစေခြင်းနဲ့ဆိုတော့ပရိသတ်တွေကတာဝန်ချေစွမ်းနဲ့ voting နေအများကြီးအများကြီးအများကြီးပေးဖို့လိုအပ်မှာပဲဖြစ်ပါတယ်ခင်ဗျSM ဘုတ်တင်ပေးဖို့ခြင်းနဲ့ဆိုတော့ Audio Sync တမျိုးနဲ့သာပေးဖို့ရမှာဖြစ်ပါတယ်။မိမိရဲ့ပြိုင်ပွဲဝင်နံပါတ်ကုတ်နံပါတ်တွေကိုတိကျမှန်ကန်စွာရိုက်ထည့်ပြီးတော့7777ခုနှစ်လေးလုံးကိုပေးဖို့ရမှာဖြစ်ပါတယ်။ Online website ကနေပြီးတော့လည်းကျွန်တော်တို့ဘုတ်တင်ပေးလို့ရပါတယ်။အသေးစိတ်ကိုတော့ Myanmar Star Facebook Official Page မှာတွားရောက်ပြီးတော့ကြည့်ရှုနိုင်ပါတယ်ခင်ဗျာ။အရေးကြီးတာလေးတစ်ခုရှိပါတယ်။အနောက်ဖန်တနင်္ဂနွေနေ့နေ့လေ12နာရီတိမှကျွန်တော်တို့
boarding line ပိတ်မှာဖြစ်ပါတယ်အဲ့တွေကိုချစ်တဲ့ကိုအားပေးနေတဲ့ပြိုင်ပွဲဝင်တွေဟာနောက်တစ်ဆင့်တက်လာနိုင်မှုဆိုရင်တော့နေ့လေ12နာရီမတိုင်ခင်မှာ boarding တွေကိုပေးဖို့မမေ့ကြပါနဲ့နော်12နာရီအထိဆိုရင်ကျွန်တော်တို့ boarding line ပိတ်မှာဖြစ်ပါတယ်ပြိုင်ပွဲဝင်12ယောက်ရဲ့ရင်းခုန်စိတ်လှုပ်ရှားပွဲဟာဘယ်လိုရလဒ်တွေနဲ့ဘသူတွေကနောက်ထပ်တစ်ဆင့်ကိုတက်လန်းသွားနိုင်မလဲဆိုတာစောင့်မျှော်ကြည့်ရှုအားပေးဖို့ဖိတ်ခေါ်ရင်းနဲ့ဒီကနေ့ကျွန်တော်တို့ရဲ့မြန်မာစတာ top 2 second round တိုက်ရိုက်ထုတ်လွှင့်မှုကနေခေတ္တကနနှုတ်ဆက်လိုက်ပါတယ်မနက်ဖြန်ဒီလိုအချိန်မှာကျွန်တော်တို့အားလုံးတူတူပြန်တွေ့ကြရအောင်ဗျာလက်ခုပ်တန်းနေနဲ့နှုတ်ဆက်ကြပါအောင်အားလုံးကျေးဇူးတင်ပါတယ်